မင်္ဂလာပါရှင်ဒီနေ့ကျင်းပပြုလုပ်မယ့်အခမ်းအနားလေးကတော့ကမ္ဘာအုပ်ဆုံးနာထိမ့်သိရေးနေ့တော်ရှိုးအစီအစဉ်လေးပဲဖြစ်ပါတယ်ရှင်ဒီအစီအစဉ်လေးကိုနမောင်မြို့နယ်ပြန်ကြားရေးနေ့ပြည်သူ့ဆက်ဆံရေးဦးစီးဌာနမြို့နယ်ဦးစီးရရှိတော်မာခင်နဲ့ကျမဒုတိယဦးစီးမှုဒေါက်တင်သိန်းဝေတို့ကဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ရှင်ဦးစီးရှင်ဦးစီးအနေနဲ့အုပ်ဆုံးနာကားကွက်ထိမ့်သိမ်းမှုရာဒီဥတုပြောင်းလဲမှုနဲ့တက်ရှိများအတွေ့အုပ်ဆုံးနာအကျိုးပြုမှုလုပ်ငန်းများကိုဆွေးနွေးပြောကြားပေးစီရှင်ပါတယ်ရှင်ဟုတ်ကဲ့ပါရှင်လူနဲ့တတဝါတို့ဟာကံစိဥဒုအာရပေါ်မှာမူတည်ပြီးရောအသက်ရှင်နေထိုင်ကြပါတယ်ဥဒုအပေါ်တည်မြဲအသက်ရှင်နေထိုင်ကြရနိုင်ပူခြင်းအေးခြင်းလေတိုက်ခြင်းစီးနှင်းကြခြင်းမိုးရွာခြင်းစသောရာသီဥဒုခြေနေများကိုမလွဲမသွေရင်ဆိုင်ကြပါတယ်မြတ်တာကောင်းမွန်တဲ့ရာသီဥဒုကသာလျှင်အသက်ရှင်များရှင်သန်နေထိုင်ရေးကိုကြိုးပြုနိုင်ပေမလိမ့်မယ်ထို့မြတ်တာသောရာသီဥဒုခြေနေကိုဖန်တီးပေးသောတဘာဝအရင်းမြစ်များမှာအိုဆုံးလာလည်းအဓိကပါဝင်ပါတယ်အိုဆုံးလာကမ္ဘာမြေမြေပြင်ပေါ်သို့ကြာရမည့်ခရံလုံးရောင်ကြီးကိုကာကွယ်ပေးထားတဲ့သဘာဝအလွာတစ်ခုဖြစ်ပါတယ်။အိုဆုံးလာကမ္ဘာမြေမြေနဲ့ပြင်တဲ့12မိုင်မှမိုင်30အမြင့်တွင်ရှိသောစတာရိုတိုစဖီးယားလွှာကြီးအောက်ခြေမှာတည်ရှိပါတယ်။ဘာသာရေးဆိုင်ရာဝေါ်ဟာရအရာအိုဆိုနိုစဖီးယားကိုလည်းခေါ်ပါတယ်။အကြံအားဖြင့်အိုဆုံးလာကမ္ဘာမြေမြေနဲ့ပြင်တဲ့9မိုင်မှ19မိုင်အကွာတွင်တည်ရှိပါတယ်။ကမ္ဘာတစ်ခုလုံးကိုဝိုင်းပတ်တန်းကြုံထားပြီးနေနစ်ကမ္ဘာကြားမှာရှိသောသဘာဝကြားခံအလွာတစ်ခုဖြစ်ပါတယ်။ကမ္ဘာဟာနေနစ်မိုင်ပေါင်း63တန်းခန့်ကွာဝေးပါတယ်။နေမကမ္ဘာသို့တောက်ပသောလင်းရောင်နှင့်အပူချိန်ကိုပေးပါတယ်။ထိုသို့ပေးသောနေရောင်ကြီးမှာခရမ်းလွန်ရောင်ကြီးပါဝင်နေပါတယ်။ခရမ်းလွန်ရောင်ကြီးဟာလူနစ်တိရစ္ဆာန်တို့ကိုဓာတ်ရိုက်ထိတွေ့ပါကအရေပြားကင်ဆာနဲ့မျက်စိအတွင်းနှင့်ယောဂများဖြစ်စေပါတယ်။မျက်စိအတွင်းနှင့်ယောဂဖြစ်ရင်မျက်ကံဒုက္ခိတဘဝအဖြစ်ရောက်ရှိမှာဖြစ်ပါတယ်။အနည်းဆုံးအစဉ်အနေနဲ့ခရမ်းလွန်ရောင်ကြီးကြောင့်အရေပြားကိုလောင်းကာမူလရေပြားအလှပျက်စီးစေမှာဖြစ်ပါတယ်။ဒါကြောင့်မို့လူသားတို့အတွက်စိုးကျိုးဒုက္ခဖြစ်စေသောခရမ်းလွန်ရောင်ကြီးကိုကာကွယ်ပေးတဲ့အိုဆုံးလာရဲ့ခန့်ကဏ္ဍဟာအရေးပါလာပါတယ်။အိုဆုံးလာမှာပါဝင်သောအိုဆုံးဓာတ်ကနေမကဘာသို့ထုံးလွှတ်သောခရမ်းလွန်ရောင်ကြီး63ရာခိုင်နှုန်းမှ69ရာခိုင်နှုန်းအထိဆုပ်ယူကာကွယ်ပေးပါသည်။ခရမ်းလွန်ရောင်ကြီးဟာအိုဆုံးလာခံကတုတ်ကိုမကျော်လွန်နိုင်သမျှကဘာရှိလူသားတစ်ပင်နှင့်တိရစ္ဆာန်တို့ကိုဒုက္ခမပေးနိုင်ပါဘူး။ကဘာပေါ်မှာရှိတဲ့တက်ရှိတို့ကိုထိုသို့ကာကွယ်ပေးနေသောအိုဆုံးလာကြီးဟာတဖြည်းဖြည်းပါလွာပေါက်ပြဲလာသည့်အခါအမိုးပေါက်ပြဲနေသောအိမ်ကြီးအတွင်ဖြစ်လာသဖြင့်ကဘာမြေပြင်သို့ခရမ်းလွန်ရောင်ကြီးများဓာတ်ရိုက်ရောက်လာပြီးကဘာကြီးမူနေလာပါတယ်။ရာသူတို့ဆွေးရမှုတန်းကိုတက်ရှိတို့ခန်းစားလာကြရပါတယ်။ထို့သူဖြစ်ခြင်းမှာလူသားတွေပေါ်ဘေယောဂါကြောင့်ပဲဖြစ်ပါတယ်ရှင်။သိမ့်ပင်ပညာတွန်းကားလာသည်နှင့်အမျှတိုးတက်ပေါ်ပေါက်လာသောဆက်မှုလုပ်ငန်းများကအိုဆုံးလာကိုဒုက္ခပေးပါတယ်။စက္ကရိယာများနှင့်ဆက်မှုလုပ်ငန်းအမျိုးမျိုးဟာအိုဆုံးလာကိုထိခိုက်ပျက်စီးစေသောဓာတုပစ္စည်းများကိုသုံးစွဲရမှုကြောင့်ဖြစ်ပါတယ်။လူသားများရဲ့ဇိမ်ခံပစ္စည်းများဖြစ်တဲ့ရေခဲတက်တာ၊လေအေးပိစက်နှင့်ရေမွေးများပြုလို့ရမှာဖရီရွန်ကိုအသုံးပြုပါတယ်။၎င်းတို့မှထွက်ပေါ်လာသောဖရီရွန်ဓာတ်များဟာလေထဲတွင်အများပြားစုဝေးလာတဲ့အခါမှာအိုဆုံးလာကိုတိုက်စားကာပါးလွာပေါက်ပြဲစေပါတယ်။အိုဆုံးလာတစတစပေါက်ပြဲလာမှုကိုပညာရှင်တို့က1985ခုနှစ်ကတည်းကလေ့လာသိရှိခဲ့ရပါတယ်ရှင်။ဆက်လက်ပြီးတော့ညီမလေးအနေနဲ့အိုဆုံးလာကာကွယ်ထိန်းသိမ်းမှုရာသီဥတုပြောင်းလဲမှုနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးပြောပြပေးပါဦးရှင်။အိုဆုံးနာပျက်စီးမှုကာကွယ်ရေးအတွက်တက္ကသိုလ်2000ပြည့်နှစ်မှ2006ခုနှစ်အတွင်းအိုဆုံးနာပေါက်ပြဲမှုမှာလွန်စွာဆွေးရလာပြီးတော့ရေစားစတူရန်မှာ10ဒသမမှ5တန်းကျော်အထိရှိလာပါတယ်ရှင်။ဒါကြောင့်အိုဆုံးနာထိန်းသိမ်းရေးကိုရေးရစီဆောင်ရွက်ရန်အတွက်ကမ္ဘာနိုင်ငံအသီးသီးကဆွေးနွေးခဲ့ကြပြီးတော့ကမ္ဘာကုလသမဂ္ဂအဖွဲ့ကဦးစီးဆောင်ရွက်ခဲ့ကြပါတယ်ရှင်။ကမ္ဘာကုလသမဂ္ဂနှင့်နိုင်ငံတကာအတိုင်းဝိုင်းတို့၏စီးလုံးညီညွတ်မှုဖြင့်အိုဆုံးလာကာကွယ်ရေးနည်းလမ်းများကိုကြံဆောင်ခဲ့ကြပါသည်။1989ခုနှစ်စက်တင်ဘာလ16ရက်မှာကနေဒါနိုင်ငံမွန်ထရီယယ်မြို့၌အိုဆုံးလာထိန်းသိမ်းစောင့်ရှောက်ရေးဆိုင်ရာနိုင်ငံတကာသဘောတူစာချုပ်တရက်ကိုလက်မှတ်ရေးထိုးခဲ့ကြပါသည်ရှင်။ထိုစာချုပ်ကိုအိုဆုံးလာပြုံးသီးစေသောရာဝတ္ထုများဆိုင်ရာမွန်ထရီယယ်စာချုပ်လို့ခေါ်ဆိုခဲ့ကြပါသည်။ထိုစာချုပ်ကိုလက်မှတ်ရေးထိုးခဲ့သောစက်တင်ဘာလ16ရက်ကိုလည်းပြည်ပဆိုင်ရာအုပ်ဆုံးနာထိန်းသိမ်းနေ့အဖြစ်တက်မှတ်ခဲ့ကြပါတယ်ရှင်။ထိုနေ့ကိုကမ္ဘာသူကမ္ဘာသားအလုံးအုပ်ဆုံးနာရဲ့ရေးပါပုံကိုသိရှိပြီးတော့မပြတ်တော့သတိဖြင့်စင်ကြင်နေထိုင်ကျင့်ကြံစေရန်ရည်ရွယ်တက်မှတ်ခဲ့ကြခြင်းပဲဖြစ်ပါတယ်ရှင်။စာချုပ်ပါစီကံချက်များအရာအုပ်ဆုံးနာပြုံးသည့်ပျက်စီးသေးသောအာဏိသင်ရှိသည့်ပစ္စည်းတရားခံထုတ်လုပ်သုံးစွဲမှုကိုအချိန်ကြာရေးဆွဲပြီးတော့သက်ရှင်စီဖြတ်သိမ်းရန်တက်မှတ်ခဲ့ကြပါတယ်။လုပ်ငန်းများဆောင်ရွက်ရာမှာစာရွက်ပေါ်မှာသဘောတရားစီမံခံတက်မှတ်ချက်များကိုဟန်ပြထားရှိမှုမဟုတ်ဘဲနဲ့အမှန်တကယ်လက်တွေ့ကျကျကြိုးပမ်းဆောင်ရွက်ခဲ့ခြင်းပဲဖြစ်ပါတယ်ရှင်။
ဒီနိုင်ငံကစတင်ပြီးတော့အိုဆုံးလွှာပါတော်ပျက်စီးစီတီဖြစ်ရထုတ်လုပ်မှုကိုရက်စဲခဲ့ပါတယ်မြန်မာနိုင်ငံကလည်းနိုင်ငံတကာနဲ့ကူပူးပေါင်း၍ကုလသမဂ္ဂရာထူးဥတုပြောင်းနေမှုဆိုင်ရာကိုဝန်ရှင်အိုဆုံးလာထင်းသည့်ဆိုင်ရာဘီယန်နာကွန်ဗင်းရှင်းစာတော်ပါဝင်ခြင်းထင်းသည့်ဆိုင်ရာတဘောတူညီချက်များကိုလက်မှတ်ရေးချိုးရွေးလိုက်နာဆောင်ရွက်ခဲ့ကြပါတယ်ရှင်မြန်မာနိုင်ငံဟာ 1996年8月15日，日本南京市的欧松那边实施的特别是免税差异，免费度免啊，平价便宜，啥酒吧单位免过，港台朋友龙安免过，格把阿婆呢不帮个，你平价免也有三元南街吧的先。 ကမ္ဘာအုံဆုံးလာပေါကိုနရချကုနှစ်မှာနာစာဖွဲ့ရဲ့ဖော်ထုတ်မှတ်တဲ့နေချက်အရာစတရီယမီတာတန်30ခန်းရှိပြီးကမ္ဘာနဲ့အဝန်းမှာအုံဆုံးလာတင်တင်ရေးဖွဲ့ရဲ့ဝိုင်းဝန်းကျုပ်ပန်းဆောင်ရွက်ခဲ့မှုကြောင့်အိရိယာတစ်ဖြည်းဖြည်းချင်းများလာပြီးတော့စတရီယမီတာတန်20ခန်းလာရှိကြောင်းသိရှိခဲ့ရပါတယ်။ကမ္ဘာနဲ့အဝန်းလိုင်းနာပူးပေါင်းဆောင်ရွက်မှုကြောင့်အုံဆုံးလာပျက်စီးမှုကိုထိန်းသိ
ဒီနေ့ကျွန်တော်တို့ရဲ့ပြည်ပြောင်းခဲ့ပြီဖြစ်ပါတယ်ရှင်။ ကဘာအိုဆုံးလာကြီးပြန်လည်ကောင်းမွန်လာသည်မှာလူလုံးဓာတ်ပစ္စည်းများကိုတကယ်ပါလုံးအတိုင်းတာဖြင့်ချော့ရှဆောင်ရွက်နိုင်ခဲ့ခြင်းကြောင့်နာစာဖွဲ့ရဲ့မှတ်တမ်းများအရသိရှိခဲ့ရပါတယ်။ကျမတို့စုပေါင်းနေထိုင်သောကဘာသည်တခုတည်းသောအကုမီယာကဘာပဲဖြစ်ပါတယ်။သူဖြစ်ပါ၍ကဘာသူကဘာသားအလုံးဟာမိမိတို့မိတင်နေထိုင်သောကဘာကြီးကိုတဘာဝဘေးအန္တရာယ်မှကင်းလွတ်သောတာယာသောကဘာကြီးဖြစ်လာစေရန် ယခုနှစ်သက်မှတ်ထားသောကမ္ဘာအိုဆုံးလွှာထိန်းသိမ်းရေးနှင့်စာဖို့ပါဖော်ပြချက်များကိုသိရှိပြီးတော့အိုဆုံးလွှာ၏တန်ဖိုးကိုသိမြင်လျက်အိုဆုံးလွှာထိန်းသိမ်းရေးလုပ်ငန်းများကိုအတူတကွပူးပေါင်းဆောင်ရွက်ကြပါစို့လို့အကြံပြုတင်ပြချင်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။